ပြောတော့မှာကတော့ပညာရေးဖြစ်ပါတယ်ပညာရေးကိုလည်းကျွန်တော်ပြောရတော့မျက်ရည်ဒီမကြဖို့အားလုံးထိတ်ထားပါလို့ဒါဒီဒီညတော့ကျွန်တော်တို့ချင်းလူမျိုးများအတွက်စိတ်နာချင်းရှိမှသာလေအလုကလုနိုင်မှာဖြစ်ပါတယ်လို့စိတ်မနာနိုင်ဘူးဆိုရင်တော့လူဘလောက်ပဲတည်တည်လူကစိတ်မနာရင်တော့ဘာမှဖြစ်မလာဘူးလို့ကျွန်တော်ကဒီ73နှစ်တိုင်တိုင်ငိုခဲ့ပါတယ်လို့ချစ်ပင်နေမှာနော်ကျွန်တော်ဖះမှာပဲငိုပါတယ်လူစိတ်မှာတော့မငိုပါဘူးပြောစီတာကတော့เนาะကျွန်တော်စိတ်နာချစ်ချင်းမှเนาะကျွန်တော်စိတ်မနာပဲနဲ့ကတော့ဘာမှဖြစ်မလာဘူးလို့ဒီညလည်းကျွန်တော်ဒီပြနေတာကတော့လူဒီကအမှတ်တကယ်ဖြစ်နေတဲ့ဥစ္စာကိုကျွန်တော်ဒီပြနေချစ်ဖြစ်ပါတယ်လို့ကျွန်တော်အိမက်ကိုဒီပြတာမဟုတ်ဘူးလို့เนาะဒါတကယ်ဖြစ်နေတဲ့လေးစားရတဲ့ကုလသမဂ္ဂဌာနကြီးတွေเนาะဒီ PP ဆိုင်ရာ UNFPOD က၃နှစ်တိုင်တိုင် project နဲ့လုပ်ပြီးတော့သူတည်တနာကိုလုပ်တဲ့အခါမှာလို့ချစ်ပင်နယ်မှာအဲ့လိုဖြစ်နေတယ်ဆိုတာကိုကျွန်တော်တို့ကိုပေးတဲ့အချက်လေးတွေဖြစ်ပါတယ်လို့ဒါကြောင့်မလို့ဒါဒီဟာ fact just a fact တကယ် fact ဖြစ်နေတဲ့အတွက်ကြောင့်အားလုံးကိုနားလည်ပေးစီချင်တယ်အခုကျွန်တော် scripture ကိုလုပ်မယ်ဆိုရင်တို့ပညာရေးကဒီနေ့မှာအားလုံး scripture ကိုကြည့်မယ်ဆိုရင်တို့ပညာရေးက sorry ပြလို့မယ်ကျွန်တော်တို့ရဲ့ဒီမှာအများကြီးပြစီထားတော့ပညာရေးကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီညမှာဘာတွေ့တယ်လဲဆိုတော့ကျွန်တော်ပညာရေးမှာ sorry oh ပညာရေးဆိုတဲ့အတိတ်ပဲကိုကျွန်တော်နားလည်စီချင်ပါတယ်အားလုံးကနားလည်ဖို့လိုပါလိမ့်မယ်လို့ထင်ပါတယ်ပညာရေးလို့ပြောတဲ့အခါမှာ it's a all round development ပညာရေးလို့ပြောတဲ့အခါမှာပညာရေးဒီဖက်ဆုံးဖွဲ့ဖြိုးသုံးသပ်ရေးကိုပညာရေးလို့ခေါ်ပါတယ်လို့နော်ဒါဟာကဘာကပညာရေးရဲ့အတိတ်ပဲဖွင့်ဆိုချက်ကိုကျွန်တော်ဒူဒူတောက်တောက်နဲ့ပြောတာဖြစ်ပါတယ်ပညာရေးဆိုဒီမှာဖက်ဆုံးဖွင့်ဖြိုးတိုးတက်ကိုခေါ်ပါသည်ဆိုတဲ့အဓိပ္ပာယ်ပါပဲเนาะဆိုတော့ကျွန်တော်ဒီမှာကြီးလိုက်မယ်ဆိုရင်ချစ်ပင်တယ်ရဲ့ပညာရေး fact about chief state education ချစ်ပင်တယ်ရဲ့ပညာရေးကိုကြည့်ရအောင်ပါကွာเนาะဒီညမှာ2015မှာเนาะကျွန်တော်ချင်းပင်တယ်မှာ9638ယောက်ကစေတားဆိုင်ပွဲကိုဖြစ်နေတဲ့เนาะအဲ့ဒီမှာတထောင်နဲ့920ပဲအောင်တယ်တဲ့1920ရာခိုင်နှုန်းနဲ့တွဲလိုက်ရင်18ယောက်ပဲအောင်တယ်တဲ့နော်တရားမှာ18ယောက်ပဲစေတားကိုအောင်ပါတယ်လို့ဒီနေ့မှာမိုးပင်းနယ်ကိုကြည့်မယ်ဆိုရင်လို့2015မှာတရားမှာ42ယောက်အောင်ပါတယ်လို့နော်တရားမှာ42ယောက်အောင်ပါတယ်လို့မိုးပင်းနယ်ဒီမှာဘာဖြစ်လို့ကျွန်တော်မိုးပင်းနယ်ကိုရွေးတယ်လဲဆိုရင်မိုးပင်းနယ်လည်းတိုင်းတာပြည်နယ်တစ်ခုဖြစ်တယ်။ဘာဖြစ်လို့မိုးပြည်နယ်မှာ42ယောက်တရားမှာအောင်ပြီးတော့ချင်းပြည်နယ်မှာတရားမှာ18ယောက်ပဲအောင်တယ်ဆိုတာကချင်းအမျိုးသားများအားလုံးဘယ်နိုင်ငံမှာပဲရှိရှိဘယ်မြို့မှာပဲရှိရှိဒါကတော့စစ်ဆန်းစရာဖြစ်ပါတယ်လို့နော်။မိုးကလည်းဒီမိုကရေစီဖက်ဒရယ်မရသေးဘူး။ချင်းကလည်းဒီမိုကရေစီဖက်ဒရယ်မရသေးဘူး။နော်ကျွန်တော်တို့အားလို့စနစ်အတူအောက်မှာနေရတာနဲ့ဘာဖြစ်လို့မကလေးစေတူရောက်အောင်ပြီးတော့ကျွန်တော်တို့က18ယောက်ပဲအောင်တယ်ဆိုတာကိုစစ်ဆရာဖြစ်ပါတယ်လို့နော်2016ခုကြည့်မယ်ဆိုရင်ဒီနေရာမှာဒီဖက်ကတော့မပြောတော့ပါဘူးဒီဖက်ဆိုင်ဘွဲဖြစ်တဲ့ UEC ကတော့ခင်ဗျားတို့ဒီမှာကြည့်လို့ရပါတယ်တရားမှာ14ယောက်ပဲအောင်ပြီးတော့နော်တရားမှာ14ယောက်ပဲအောင်စစ်စေချောင်းယောက်ကရှုပ်တယ်စေတမပြစ်နိုင်ဘူးစစ်စာချီလေဘလောက်ချီနေစိုးတယ်လဲမူပိနေကတဲ့တရားမှာ69ယောက်အောင်တော့တော့ကိုတွေ့ရပါတယ်လို့နော်ဒါစီဟာကျွန်တော်လုပ်တာမဟုတ်ဘူးဒါပညာရေးဝစီဌာနကလုပ်တဲ့စီဖြစ်ပါတယ်လို့နော်ဒီမှာ2019ကိုကြည့်မယ်ဆိုရင်19ယောက်တရားမှာ19ယောက်ပဲအောင်ပြီးတော့နော်မူပိနေကိုကြည့်မယ်ဆိုရင်ချစ်ပင်နယ်မှာတရားမှာ39ယောက်မူပိနေကိုကြည့်မယ်ဆိုရင်တရားမှာ41ပဲအောင်တယ်တရားမှာ41အောင်တယ်ချစ်ပင်နယ်ကတရားမှာ39ယောက်ပဲအောင်တယ်စစ်စမ်းကြည့်ပါဒါကိုချစ်ပြီးတော့စိတ်မနာတဲ့လူကတော့
ကျွန်တော်တို့ဘာကြောက်လဲเนาะဒါစစ်စားဖို့လို့ပါလိမ့်မယ်ပြတော့ကျွန်တော်တစ်ထောင်2018ကိုကြည့်မယ်ဆိုရင်တရားမှာ16ပဲအောင်ပဲเนาะတရားမှာချစ်ပင်နယ်မှာ16ပဲအောင်ပြီးတော့မိုးပင်နယ်မှာဆိုရင်တော့39ရအောင်တာကိုတွေ့ရပါတယ်2019ကိုကြည့်မယ်ဆိုရင်တရားမှာ19ရောက်ပဲအောင်တယ်เนาะဒီနေရာမှာမိုးပင်နယ်က39ရအောင်တယ်ချစ်ပင်နယ်မှာ2020ဒီနှစ်ကိုကြည့်ရင်တရားမှာ20ရောက်ပဲအောင်ပြီးတော့မိုးပင်နယ်ဆိုတော့35ရောက်အောင်တာကိုတွေ့ရပါတယ်ချစ်ပင်နယ်ဟာအစီအစိုးလို့ပြောတဲ့အခါမှာငွေကြီးချင်းပညာအကူမဟုတ်ပါဘူးเนาะဒါပညာကြီးမှလည်းအစီအစိုးဂျာမိုင်းမှလည်းအစီအစိုးပင်နယ်เนาะကျွန်တော်တို့စီးပွားရေးမှလည်းအစီအစိုးပင်နယ်ဖြစ်တာကိုတော့အဖြစ်ကိုအဖြစ်အတိုင်းလက်ခံဖို့လိုပါတယ်လို့เนาะဒီလောက်ကျွန်တော်တို့ချင်းပြည်နယ်ရဲ့အနာဂတ်တွေကလူတရားမှာ40ရောက်ကစက်တားမအောင်ပဲနဲ့ရခိုင်နဲ့ကြည့်မယ်ဆို20ပဲအောင်တဲ့ပြည်နယ်ကဘယ်လိုတည်ထောင်မလဲဆိုတာကတော့အားလုံးစစ်ဆန်းစရာဖြစ်ပါတယ်လို့ကဲဒီနေရာမှာကျွန်တော်ကြည့်ရအောင်ချင်းပြည်နယ်ကရွာပေါင်းဆိုရတော့1,489ရွာရှိတယ်လို့1,489မှာเนาะကျွန်တော်ချစ်ပင်တဲ့လူဦးကိုကြည့်မယ်ဆိုရင်9,200ကျော်ရှိတာကိုတွေ့ရပါတယ်လို့เนาะဒီနေရာမှာကျွန်တော်ဒီစာစီဌာနရှိတဲ့အာထာကားချောက်ကိုကြည့်မယ်ဆိုရင်90ကျော်ပဲရှိတာကိုတွေ့ရပါတယ်လို့90ကျော်စစ်စားကြည့်ပါ90ကျော်ပဲရှိတယ်ပြီးတော့ခေါ်လိနဲ့တက်ကတူလို့ဆိုတာကတော့လို့เนาะအစရတစ်ခုပဲရှိတယ်လို့เนาะမင်းညာတက်ကတူနဲ့ထားတဲ့ဟာခါခေါ်လိပေါ့เนาะသာပဲရှိတယ်ဒီလိုနဲ့ကျွန်တော်ပညာရေးကိုဘယ်လိုဖြစ်တည်မလဲ99ရာခိုင်နှုတ်တော့ချီပင်နယ်ကစာတီကျောက်တွေဟာရေမရှိသလိုမိလည်းမရှိဘူးပြီးတော့ဒါတွေဟာဝါအေတို့ပီထောင်အေတို့စောက်ထားတဲ့စစ်စစ်ပြောရရင်တော့ဒါတော့ကျွန်တော်တို့เนาะလူနေအိမ်နဲ့တောင်မတူဘူးတချို့ရွာမှာကျောက်တွေဆိုရင်လူနေအိမ်နဲ့တောင်မတူဘူးအဲ့မှာကျွန်တော်ကလေးတွေကတော့เนาะမနဲ့နေဝီနေထွက်ရကတဲ့ညနေနေဝီတဲ့အထိအဲ့ဒီဝဲအေးကျဲအေးလောက်အစစ်ရှိတဲ့အိမ်မှာပဲမနဲ့နေဝီရနေထွက်ရကတဲ့ညနေနေဝီတဲ့အထိထားနေပါသေးတယ်လို့เนาะဒါတော့တော်များများကျွန်တော်မရေးမိလိုက်ဘူးလို့စိတ်မနာကြပါဘူးလို့ဒီတော့မှာတရားရခိုင်နှုတ်တော့ချင်းပြည်နယ်မှာတဲ့ public transport မရှိဘူးချစ်ပင်နယ်ကကျောင်းသူကျောင်းသားတွေဟာ public transport ဆိုတာကအခုပြောပါဟာခါနဲ့ဟာခါမြို့နယ်အကြမ်းမှာရွာတွေမှာ public transport ရှိသလားကျွန်တော်လိုက်ဒီပြည်နယ်မတူပြည်ကြမှာ public transport မရှိပါဘူးလို့နော်စေတဆိုင်ဘက်ကိုဟိုတို့ကကျွန်တော်ခိဆိုတော့မတူပြည်ကိုတွားပြရတယ်ခြေချီတဲ့ကို၄ရက်လောက်လာရှောက်ပြီးတော့စေတဆိုင်ဘက်ကိုတွားပြရတယ်လေဒါအစ်စ်ဖြစ်ပါတယ်လို့နော်အခုတော့ဆက်ကလာတယ်လေပေါက်လာပြီဒါပေမဲ့လည်းကျွန်တော်လိုင်လီပြရနေပြတော့မတူပီကိုဒီချိန်မိုးရွာဒီမှာကျွန်တော်စိုက်ကသင်းငါမလိုက်မိလေဆိုတော့ကျွန်တော်တသိလောက်ငွေကိုရမယ်ဒါကတော့လေကြီးပြနဲ့သွားတဲ့ခီးထက်တော်မှဈေးကပိုကုန်တယ်ဆိုတော့ကျောင်းသူကျောင်းသားတွေရွာပေါင်း1,499မှာရှိတဲ့ကျောင်းသူကျောင်းသားတွေဟာ50ပဲရှိတဲ့စာစီဌာနကိုသွားမယ်အခါမှာဘယ်လိုသွားကြမလဲဒါကလည်းမေခုတ်ကြီးကြီးမရှာပါပဲလို့တရားရခိုင်နှုတ်ဟာကျွန်တော်မှာကျောင်းတွေမှာနေလဲဆာမဆပါဘူးလို့เนาะအခုတော့ကျွန်တော်တရားမှာ63ရောက်ဒီချီပင်နယ်မှာအာဟာရချုပ်တဲ့နေတယ်ဆိုတာအခုထောက်ထားကြားမိုင်းမှာပြောပြတာဖြစ်ပါတယ်လို့ဒါဟာလဲနေလဲဆာတော့မကျွေးနိုင်တဲ့အခါကျတော့မထူဆပါဘူးလို့เนาะအဲ့လောက်အာဟာရချုပ်တဲ့မှာတော့ဖြစ်ကိုဖြစ်ပါဘောဒီမှာနေလဲဆာမှမကျွေးနိုင်တာတရားရခိုင်နှုတ်ချစ်ပင်တဲ့ရဲ့ကြောက်တယ်မှာလို့ကျွန်တော် digital education ကိုမသုံးနိုင်ဘူးလို့เนาะ။ဘာ digital education မှာမရှိဘူးလို့။တရားရခိုင်နှုတ်ကလည်း skill learning ဆိုတာမရှိဘူးလို့ခုနစေတမအောင်တဲ့အယောက်စေတကတော့အယောက်တရားမှာ20ပဲအောင်တယ်။ရခိုင်နှုတ်နဲ့တွေ့မယ်ဆိုရင်60ကျော်ကပါလို့တယ်ဘာမှမလုပ်တော့ဘူးလို့။သူတို့အတွက်ဟာ skill learning center မရှိတဲ့အခါကျတော့ခွင့်မရှိတော့ဘူး။ကျွန်တော်မှလည်း 100% critical thinking မရှိပါဘူးလို့တော့ကျွန်တော်ရဲ့ approach ပါ 100% critical thinking မရှိဘူး
IQ မရှိတော့ဒီနေရာမှာကျွန်တော်ကြည့်မယ်ဆိုရင်လို့ကျွန်တော်တို့ကလေးတွေဟာ sport နဲ့ music မှာလည်းတကယ်တော့ဆိုတော့သူတို့ကျောင်းတွေမှာအခွင့်အရေးမရှိပါဘူးလို့เนาะအခုချစ်ပင်နယ်မှာကြည့်မယ်ဆိုရင်စူတိပါကဘက်ကလည်းချစ်ပင်နယ်ကပဲအစ်တန်တို့ချစ်စုကဘက်ကလည်းချစ်ပင်နယ်ကပဲเนาะကျွန်တော်တို့ဘန်ဂျမီကဘက်ကလည်းချစ်ပင်နယ်ကပဲကျွန်တော်တို့ဒီယောဂီကဘက်ကလည်းချစ်ပင်နယ်ကပဲသူတို့ကယာကိုဒီမှာနေလို့ဒါသူတို့မှာအတာတကယ်ကောက်မှကိုနားလည်လာတယ်လို့ချစ်ပင်နယ်မှာသူတို့အတွက်ကဒါဒီတကယ်လို့များစူတိပါကချစ်ပင်နယ်မှာပဲနေခဲ့ရင်နော်ဥမာဒေါ်အစ်တာတို့ချီဆူဟာချစ်ပင်နယ်မှာပဲနေခဲ့ရေလို့နော်သူ music မှာဒီလောက်ထွချွန်မှာကိုကျွန်တော်တတိထားလိုက်မှာမဟုတ်ပါဘူးလို့ဒါတွေအလုံးဟာလည်းပညာရေးနဲ့ဆိုင်နေတယ်ဆိုတာကိုဒီမှာထောက်ပြချင်ပါနောက်ဆုံးတဲ့အရေးကြီးဆုံးကတော့ပါလဲဆိုပြီးချစ်ပင်နယ်မှာစာအုပ် curriculum နဲ့ matika နဲ့ teacher ညူတာအလုံးကဗမာလုံးနဲ့အင်္ဂလိပ်လိုဖြစ်နေပါတယ်ဗမာလူနဲ့အင်္ဂလိပ်လိုလိုပြောတဲ့အခါမှာချင်းတွေကဗမာလူနဲ့အင်္ဂလိပ်လိုကိုချင်းကလေးတွေကနားမလည်ကြပါဘူးခင်ဗျာသူတို့မှနားမလည်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟာအခုကနိုင်ငံခြားစာလိုဖြစ်နေတယ်နော်ဗမာလူနဲ့အင်္ဂလိပ်လိုကချင်းကလေးတွေအတွက်သူတို့ကငငယ်ကလေးကမကြဖူးဘူးလေဒီစကားတွေဆိုတော့သူတို့ကိုသွားတီးပေးလိုက်တော့မတိတာကိုမတိတဲ့ဘာသာစကားမတိတဲ့ကောင်းစီကိုမတိတဲ့ဘာသာသာစကားနဲ့တွားတည်နေတယ်ဒီပါပဲလို့ 0% textbook curriculum in chin languages chin ပြည်နယ်မှာရှိတဲ့ data ဘာသာစကားတွေနဲ့ဘာသာအုပ်မှမရှိပါဘူးလို့ပြောချင်ပါတိတိမလုံနဲ့သိပ္ပါဘာသာစာအုပ်ရတာတွေ့လားမရှိဘူး light လုံနဲ့ physics စာအုပ်ရှိကျွန်တော်ကိုပြပါမရှိဘူးเนาะကျွန်တော်တို့သိပ္ပါဘာသာလုံနဲ့မရာလုံရေးထားတာရှိလားမရှိဘူးဆိုတော့ကျွန်တော်တို့ကလေးတွေအားလုံးကအဲ့ဒီနေရာမှာချစ်ပင်နေပါเนาะသူတို့မွေးကနေပြည်ကနေပြီတော့စေတရောက်တဲ့အထီးကမတီးတဲ့ဘာသာစကားနဲ့မတီးတဲ့ခေါင်းစီကိုဒီချနေချစ်ဖြစ်ပါတယ်လို့ This is really crazy တကယ်တော့ဆိုတော့ဒါဟာကျွန်တော်ချစ်နေကမျက်စိဖွင့်တင်ပြီလို့ဒါကျွန်တော်အားလုံးရဲ့တောင်းပန်ဖြစ်တယ်လို့ဒါကြောင့်မလို့ကျွန်တော်ဟာအယောင်တရားမှာ18ယောက်လောက်ပဲအာထာကာဟိုက်စကူးကိုပြီးပြီးတော့ကြာအယောက်30-32ယောက်ကတော့စေတားကိုတောင်မှမပြည့်နိုင်ဘူးဆိုတာကိုကျွန်တော်အလုံးနားလည်ဖို့လိုပါတယ်နောက်ဆုံးအနေနဲ့ပညာရေးမှာဆိုရင်ကျွန်တော်တို့ဒီရွာပေါင်း1439မှာမူလာတာတို့အလဲတာတို့ရှိကြပါတယ်ဒါပေမဲ့လည်းဒီရွာပေါင်းစစ်စားကြည့်ပါဦးရွာကန်ကြည့်ရွာမှာမူလာတာကြောက်ပဲရှိတယ်အဲ့ဒီရွာမှာခလေးကကြောင်းပြီးပြီးတော့အလဲတာပဲမှာတက်မလဲနော်အလဲတာပဲမှာတက်မလဲအလဲတာကြောင်းမှမရှိတော့တာထုံနေတူပဲအလဲတာကြောင်းပဲရှိပြီးတော့အထဲတာကြောင်းမရှိတဲ့ရွာကဘလို့နဲ့သူအထဲတာကြောင်းအလဲတာနေပြီးတော့အထဲတာကြောင်းစီကိုဘလို့စာတည်တော့မလဲဆိုတာကျွန်တော်စဉ်းစားလို့မရပါဘူးလို့လုံးဝကိုကျွန်တော်စဉ်းစားလို့မရပါဘူးလို့ဒီညမှာကျွန်တော်ဒါကြောင့်မလို့50ပဲရှိတဲ့အထကကြောင့်ဒီကိုကျွန်တော်ကအထကကြောင့်200လောက်ထပ်ဆောက်ရအောင်မယ်လို့အထကကြောင့်200လောက်ဆောက်မှကျွန်တော်ပညာရေးဟာတိုးတက်မှုရှိတာမယ်လို့အထကကြောင့်ဆောက်တာမကပဲနဲ့အဲ့ဒီကြောင့်ဒီမှာနေနိုင်တဲ့ကြောင့်ဒီဖြစ်ရမယ်လို့ဘာကြောင့်လဲဆိုတော့ဒီဖက်ကရွာပေါင်း1439မှာရှိတဲ့ကလေးတွေကလည်းဒီကြောင့်200မှာလာကြမယ်ဆိုတော့သူတို့နေစရာမွှေမြို့တွေမရှိတဲ့နေရာပြခဲ့ပြမနိုင်မလဲပြမနိုင်မလဲပြမစားမလဲပြမတောင်းမလဲဒါတော့တော်ပဲရည်ကြည့်ပါတယ်လို့เนาะဒါကြောင့်မလို့ကျွန်တော်ဟာဒီစာတိကြောင့်နေရာကိုစောင့်မယ်ဆိုရင်လို့ဒီရွာပေါင်း1439ကကျောင်းသူကျောင်းသားတွေလည်းနေနိုင်မဲ့အေးရာဖြစ်ရမယ်လို့เนาะကျောင်းလည်းဖြစ်မယ်အဲ့ဒီမှာအေးတဲ့နေရာလည်းရှိရမယ်အဲ့ဒီမှာသူတို့ရည်ချိုးတဲ့နေရာရှိရမယ်သမီးစားတဲ့နေရာလည်းရှိရအဲ့လောက်အထစ်ကိုကျွန်တော်ဟာမရှိဆိုင်မဖြစ်တော့ဘူးလို့မြို့နယ်တိုင်းမှာအခုကမတူပြည်မြို့မှာလဲခေါလိတခုစီရမယ်မေတ္တာမြို့မှာလဲခေါလိတခုစီရမယ်ဗလဲဝမြို့မှာလဲခေါလိတခုစီရမြို့တိုင်းမှာကိုကခေါလိတခုစီစီပြတော့အဲ့ဒီအောက်မှာအရာခေါလိအားလို့ကိုဟာခါတက်ကတူအောက်မှာထားရမယ်လို့ဒါတော်တော်ပဲရည်ကြည့်တယ်
ကျွန်တော်တို့ကဒါဒီမလို့ဘယ်နဲ့နေမယ်ဆိုရင်ဘလို့နဲ့မှကျွန်တော်ပညာရေးတုတ်တဲ့မှုစတာကတော့ဖြစ်နိုင်ဘူးဒီကမှကျွန်တော်တို့ချစ်ပင်နဲ့မှာရှိတဲ့စာတီကြောင့်အလိုဟာယေရှုရမယ်စာတီကြောင့်တိုင်းဟာလက်ရှိရှိရမယ်စာတီကြောင့်တိုင်းအီတာတချို့ကြောင့်လို့ဆိုရခုနကျွန်တော်ပြောတာလေစာတီကြောင့်လို့ခလုံးမရဘူးအဲ့ဒီကြောင့်မှာအီတာလည်းမရှိဘူးအပေါ်သွားမယ်နေရာလည်းမရှိဘူးရေလည်းမရှိဘူး မီးလည်းမရှိဘူးနေလည်းစားလည်းမရှိဘူးအနာကတော့ကျွန်တော်လက်ခံနိုင်စရာအကြောင်းမရှိတော့ဘူးလို့ဒီတိုင်းလက်ပိုက်ပြီးတော့ကြည့်နေပါမှဖြစ်လာမှာမဟုတ်ဘူးလို့နော်နံပါတ်နဲ့ဒီညမှာကျွန်တော်တို့ဒီဘက်ကိုကြည့်မယ်ဆိုရင်တို့တမျိုးနဲ့တမျိုးအကြောင်းမှာလို့လပတ်ဆက်တွေကလာတွေဘုရားကျုပ်တော်ကြောင့်အစိုးရတွေတက်လာတော့လဟာလည်းနည်းနည်းပါးပါးကောက်လာပြီလတွေဟာလည်းတရွာနဲ့တရွာဆက်တွေရှိလာပြီဆိုတော့ မြို့နယ်နဲ့မြို့အကြားမှာတွားမဲ့ကားမရှိဘူးလားတော့ရှိတယ်ကားမရှိဘူးဘယ်လိုလုပ်မလဲလားတော့ရှိတယ်ကားမရှိဘူးဆိုတော့ဘလို့မဖြစ်ဖြစ်အစိုးရတက်လာမယ်ဆိုရမှာပပ်ဘလစ်ထရန့်စပေါ့ကိုစဉ်းစားကိုစဉ်းစားတော့မယ်ပပ်ဘလစ်ထရန့်စပေါ့မရှိတော့ဘယ်လိုမဖြစ်တော့ဆိုတော့ဒါဒီဟာလဲဆိုတော့ပညာရေးလောကမှာပပ်ဘလစ်ထရန့်စပေါ့ရည်ကြီးတယ်လို့ဘုရောကျောင်းတိုင်းမှာနေလဲစာကိုကြွေးကိုကြွ
ဲ့ကလေးတွေတယောက်ကလေးတွေဟာနော်သူတို့မှာအာဟာရချုပ်တင်နေတာကိုတွေ့ရတယ်။ဒါကြောင့်မလို့နေလေစာကြွေးကိုကြွေးရမယ်လို့ကြောက်တိုင်းမှာမကြွေးမဲ့နဲ့မဖြစ်မနေရတော့။နွေနေလေစာကြောက်မှာကလေးတွေကြွေးနိုင်ချီဟာကျွန်တော်တို့ရဲ့အရေးကြီးဆုံးအမျိုးသားရေးတစ်ခုပါပဲ။အမျိုးသားကိုလှုပ်လှုပ်လှုပ်ပြီးတော့အဲ့ဒီနေရာမှာလူကကိုလိုတည်သွားနေတော့ဘာလို့မလဲ။အဲ့ဒါအဓိပ္ပာယ်မရှိပါဘူးလို့နော်။ကျွန်တော်တို့အမျိုးသားရေးကတော့နေလေစာကြွေးချင်ပါပဲလို့တပည့်ကပြောမယ်ဆို။နေလေစာတော့မှမကြွေးနိုင်လေစိတ်နိုင်ရမယ်လို့ကိုကလေးတွေကိုလူလောက်နဲ့အဆအဆမကြွေးနိုင်ချင်တာတကယ်ဆိုရင်တော့ရည်နာစရာပဲ။ဒါတော့ critical thinking approach ကိုလည်းကျွန်တော်လိုရတော့မယ်လို့နော်။ကြောက်တိုင်းမှာ critical ရှိနိုင်အောင်ကျွန်တော်လိုရတော့မယ်။ပြီးတော့စာတီကြောက်တိုင်းနဲ့ချစ်ပြည်နယ်မှာ digital education အခုနပြောသလိုကျွန်တော်ကဒီ mathematics ကိုအချာကိုနားလည်တဲ့သူကိုကျွန်တော်ပြောခိုင်းပြီးတော့အဲ့ဒါကိုဗီဒီယို recording တွေလုပ်ပြီးတော့ကျွန်တော်ကလှူရတော့မယ်လို့နော်သိပါပါတာပိပိပိဝီဇာပါတာပိပိသူနီတူပဲ skill learning centers ကိုရှိရတော့မယ် new time မှာ skill learning center အခုကျွန်တော်ချစ်ပင်နယ်မှာကားမောင်းချင်တယ်ကျွန်တော်ချစ်ပင်နယ်မှာကားမောင်းစရာတယောက်ကို driver ခါချင်တယ်ခါမဲ့လူရှားတယ်နော်ကားမောင်းသားတဲ့လူတောင်မှရှားတယ်အဲ့ဒါ skill တကူကျွန်တော်ကားပြသွားတယ်ကွာလိုင်လေးပြီမှာကျွန်တော်ပြီးရှိတဲ့ဘက်မှာပြီးတယ်လေကျွန်တော်ပကံမှာကားလာပြင်တယ်ဟာလိုင်လေးပြီးရနေပြီတော့ပကံကိုကားလာပြင်တယ်လေလိုင်လေးပြီမှာကားပြီးတာလို့မရှိဘူးလေအဲ့လောက်အထစ်ကိုကျွန်တော်ဟာအခြေအနေဆိုးပါတယ်ဒါကြောင့်မလို့ learning center skill learning center ကိုမြို့တိုင်းမှာရှိရတော့မယ်လို့ထိုနေ့တူပဲအဲ့ဒီမှာ sport center တွေ music center တွေကမြို့တိုင်းမှာရှိရတော့မယ်လို့ဒါတွေအားလုံးပါall round development ဖြစ်တဲ့ education ဖြစ်ပါတယ်။ပြီးတော့ကျွန်တော်ဟာဒီမှာအရေးကြီးဆုံးပြောမှာ။အရေးကြီးဆုံးကပါလဲဆိုရင်ကျွန်တော်ချင်းပြည်နယ်မှာဒီကျွန်တော်တို့သိပါဘာသာပဲဖြစ်ဖြစ်ဝိဇာဘာသာပဲဖြစ်ဖြစ်တမိုင်းပဲဖြစ်ဖြစ်ဘယ်ဘာသာမဆိုမာတိကအဲ့မှာရှိတဲ့ textbook ကျွန်တော်တို့ရဲ့အဲ့ဒီပုံနှိပ်စာအုပ်အလုပ်ကိုလို့ချင်းဘာသာစကားလို့အကူလို့ပါတာပြရမှဖြစ်မယ်လို့မတိတဲ့ပါမတိတဲ့ခေါင်းစီကိုမတိတဲ့ပါတာမတိတဲ့စကားနားမလည်တဲ့စကားနဲ့ဒီနေရတာကျွန်တော်အယူပဲကြနေပါတယ်လို့ဒါတော့လို့ဝါရဲစတဲ့နော်ကျွန်တော်လည်းနားကိုမလည်နိုင်မတိတဲ့ခေါင်းစီကိုမတိတဲ့ပါတာစကားနဲ့ဒီခိုက်နေတယ်ဆိုတာကတော့ကျွန်တော်ကဘာပေါ်မှာချစ်ပင်တယ်ပဲရှိကောက်ရှိနိုင်တယ်လို့ဒီမြာပင်နယ်တွေကတော့ဥမာပေါ့ကွာကျွန်တော်တို့မွန်ပင်နယ်ကိုခုနပြောတယ်မွန်နဲ့ဗမာစကားမွန်တွေကပူတိလို့ဖြစ်မှာပေါ့နော်အဲ့လိုနဲ့ကျွန်တော်အကုန်လုံးစကားတစ်ခုမတိလို့ကိုကအကူတို့ကအောက်ရောက်နေတာကိုလက်ခံနိုင်စရာအကြောင်းမရှိတော့ပါဘူးလို့အခုကဒါတွေလို့ပေါ့အရာခက်တာမှမဟုတ်တာပြီးတော့ကျွန်တော်ဟာနောက်အပြင်အဲ့ဒီစာတီကြောင်းအားလုံးမှာပေါ့နော်အထူးတစ်ဖြစ်ဒီအထကားကြောင်းတွေနော်တက်ကတူခေါ်လေးတွေအားလုံးမှာ electronic library ရှိကိုရှိရတော့မယ်လို့အဲ့ဒီမှာကျွန်တော်က
swe su cha rwe aku lu ti kaung sia rwe tadi ni dia ri taw ma kapa tadi rwe nya ma tadi rwe ko tha pi lo a na ma chao tu chao ta rwe ko critical thinking shi na aw self learning shi na aw electronic library ko le myo ta ma ti saw pho lo a la bi lo no tu lo le chu no ha aku na chu no pyo ta lo chi pi ne ma ba ta saka ha 53 myo shi khat do ကျွန်တော်တို့အဲ့ဒီ53ငါးဆယ်သုံးမျိုးအတွက်ကိုရေဒီယိုစတေးရှင်းငါးဆယ်သုံးဒီဗီစတေးရှင်းငါးဆယ်သုံးဒီဆောက်ပြီးတော့အခုနလက်ချာတွေကိုဥမာသိပ္ပာပါဒမှာဆိုအပီအကြောင်းပေါ့အပီဆိုဒီမှာတဲ့အမိရှိတယ်အပီရှိတယ်အကိုက်ရှိတယ်အရွက်ရှိတယ်ဆိုပြီးတော့လေးပိုက်ပိုက်ထားပါတယ်ဆိုတာကိုအင်္ဂလိပ်လိုတိတိကျကျရေးထားတယ်ဒါပေမဲ့ချီပီနယ်မှာရှိတဲ့အင်္ဂလိပ်စကားမသိတဲ့ ကျွန်တော်တို့ခလေးကအဲ့ဒါကသူခင်ဗျာတနေ့လို့တော့ကိုကျင်းနေရတယ်အဲ့ဒါကိုကျွန်တော်တို့ချီပီနယ်မှာလိုင်းပါတာစကားလိုင်းနေမှာဆိုရင်ဟာခသာသာတို့မှာဆိုရင်လိုင်းပါတာစကားလို့ရေဒီယိုမှာချောင်းသူချောင်းသားတွေကိုတီဗီမှာအပီဆိုဒီမှာလို့အစိအပိုင်လေးပိုက်ရှိပါတယ်လို့နော်အမိပိုက်ရယ်အပီပိုက်ရယ်နော်အကိုက်ပိုက်ရယ်ပြီးတော့ဗာလဲအရွယ်ပိုက်ရှိပါတယ်ဆိုတာကိုပြောဖို့ကဘာခက်လို့လဲ ဘာခက်လို့ဒါကြောင့်မလို့ကျွန်တော်ချင်းပါတာစကားနဲ့ဒါရီအားလို့ကိုအတန်လွတ်နိုင်ရကျွန်တော်ကလုတ်ကိုလုပ်ရတော့မယ်ပညာရေးပဲဖြစ်ဖြစ်ကြားမှာရေးပဲဖြစ်ဖြစ်ဒါရီအားလို့ကိုကျွန်တော်ရေဒီယိုစတေးရှင်နဲ့ကျွန်တော်တို့ဒီဗီနဲ့ကိုဒီဇိုင်းမမကျွန်တော်ကတော့ဝနေတိုင်းညတိုင်းအဲ့ဒါကိုဒီကကျွန်တော်ဇူးမီတီထိုင်တယ်ပေါ့ဇူးမီတီထိုင်ပြီးတော့ကျွန်တော်ဒီပြနေတယ် ဒီပြနေတာဒီအကုန်လုံးဟာတကယ်လို့များချင်းကြောက်တူကြောက်သားတွေနားလည်နိုင်ခဲ့တော့ဒီတီဗီဒီရှိခဲ့တော့ဒီဒူဒူစကားနဲ့ရေဒီယိုဒီရှိခဲ့တော့ဘလောက်ကောင်းမလဲအဲ့ဒါကိုကျွန်တော်အားလုံးစစ်ဆေးဖို့လိုပါတယ်လို့တခါထက်မှာပဲကျွန်တော်ဒီနေရာမှာပြောချင်တာကတော့အမေရိကမှာကျွန်တော်တို့ဟာရှင်းတွေစေတအထီတော့အမေရိကမှာဖရီတယ်လို့ရတယ်ဒါပေမဲ့ခေါလိတက်တော့မယ်ဆိုတော့တနည်းကိုသုံးတောင်း၄တောင်းအမေရိကဒေ
tuni tube. Chino America college ri, England nanga, Europe tai college tek tu ri, Australia nanga ge college tek tu chau ni ma chino min khu a myai pyo bi. Now so so Oxford tek tu ma taw ma chino min khu pyo bi. Chino aset twe ship ita. Connection ship ita. Chip ne ma chino college ko khu myo ne ko khu ma di sao nai khe do. Eri ma chino lu ka America ma kholi matet nai do de chin ni ko le chi pi ne ma la te phou chulo asuya ne hi pi do lou me $4000 tane ko to sha lo ba bu lo chulo u ma khmya ha ka a phe me ga ha ka phe ka la de lu sui do tha tla phe ka la de lu tha tla kholi ma la te ba tha tla saka le ti me tha tla ma shi de yi le taw me tha la le de shu me a lo ne chulo do pinya yi ta khu ko ma ho be ne ကျွန်တော်တို့ရည်ချင်းမှုကျွန်တော်တို့ရဲ့စာပေလည်းတိလာပြီးတော့အဲ့လိုနဲ့အမေရိကကိုပြသွားရင်เนาะချီပင်နယ်မှာသူကတနှစ်တသိအဲတနှစ်တသောင်းလောက်ပေးရပြီเนาะအဲ့တနှစ်တသောင်းလဲချီလူမျိုးတွေစီမှာပြဝေးမယ်เนาะချီလူမျိုးတွေကအဲ့ပိုက်ဆံကိုပြရမယ်ဒါလည်းစီးပွားရဲ့အခြေဖြစ်တယ်လို့ဆိုတော့ပညာရေးနဲ့ကြမ်းမာရေးနဲ့ပတ်သက်လာရင်ချီပင်နယ်ဒီကြမ်းမာရေးကိုထိုးလို့တော့ပင်နယ်ဖြစ်နိုင်တ
Acuna America masile tecături ne, și bine masile colegii cu ce noi ne affiliated, lulai puca macheba bulo. Australia ne gămasile colegi ne, și bine masile colegii cu ce noi, suimiu puca bido affiliated lupuca ce noi atoi macheba bulo. Hei aga conexiți sau bida pire, suta gule, ce noi tipia lupare. Pero nou suga noi ce noi tecate ma be, economic și puca cu piome. The purpose of economic is to increase the quality of life. ที่ปีนี้สิบวันเจ้ากูจีเดียกมาตัวเราบางกูด้วยแต่เลสุยกับบ้านบ้านเนี่ย
ကုလားသမဂ္ဂဌာန UNDP တွေကပြောတဲ့နေရာကိုကြည့်တဲ့အခါမှာချီပင်းနေမှာတဲ့အေးထောက်စုအလိုက်ကိုကြည့်တဲ့အခါမှာသူတို့ကသူးသေးတနာလောက်တဲ့အခါမှာဘာကိုတွေးတယ်လဲဆိုရင်ချီပင်းနေမှာတဲ့အေးထောက်စုတရားမှာ90စီကတဲ့အေးထောက်စုတရားမှာ90စီရခိုင်တို့ကတကယ်ကိုရှိရတော့ပေါ်ဗတီနော် under poverty highest poverty ဖြစ်နေတာကိုတွေ့ရပါတယ်အရှိအဆုံးဘဝမှာရှိနေတာကိုတွေ့ရပါတယ်တဲ့ခီပင်နယ်နဲ့အင်းနာချီကစစ်ဆေးတဲ့အခါမှာရခိုင်ပင်နယ်ကအီထောင်စုတရားမှာ41ကနော်တရားမှာ41ပဲရှိရနိုပါမှုအီထောင်စုတွေဖြစ်နေတဲ့ကျကျွန်တော်တို့ကချင်ငင်တော်တွေကိုကြည့်ရအောင်ချင်းကကချင်ငင်တော်ပေါ့နော်ကျွန်တော်ကချင်ငင်တော်တွေကမိသားစုတရားမှာ36ရာခိုင်နှုန်းပဲရှိရတယ်တဲ့ကျွန်တော်ကတော့58ကချင်ပင်နယ်ကတော့ဘယ်လောက်လဲ36နော်တရားမှာ36ပဲရှိရတယ်ကျွန်တော်က58မမေ့ဖို့ရှိတယ်ရာကူမျိုးကိုကြည့်တဲ့အခါမှာတရားမှာ33မိသားစုပဲတကယ်ရှိရနှုတ်ပါတယ်ဆိုလို့ခေါ်လို့ရတယ်တဲ့တရားမှာ33ပဲနော်48ကရှိရတယ်လို့ခေါ်လို့မရဘူးတဲ့ချီပင်းနေမှာရာကူမှာတရားမှာ33ရှိရတယ်အေထောင်စုပေါ့နော်ချီပင်းနေမှာတရားမှာ50ရှိဒါကိုအားလို့ချီတပြုတ်သားလို့ကလဲပိုက်ပြီးတော့ကြည့်လို့မရဘူးကျွန်တော်တို့စီးပွားရေးကတည်းကလို့ဖြစ်နေတယ်။ဘာကြောက်ဒီလောက်အထိစီးပွားရေးမတုံ့တက်တလဲလို့ကြည့်တဲ့အခါမှာဟုတ်ကဲ့တဲ့ကျွန်တော်တို့လူမှုရေးလောကနဲ့ကျွန်တော်တို့ human resource လို့ခေါ်တဲ့အခုနပညာရေးလောကမှာတဲ့investment under investment ဖြစ်တယ်တဲ့ဘသူမှပညာရေးနဲ့ကျွန်တော်ရဲ့ကြားမှရေးမှမကြားမှအလုံးမလုံးနိုင်ဘူးလေအာဟာရချုပ်တဲ့နေတဲ့လူတယောက်ကိုပညာသွားတိခိုက်ပါလားသူဦးနှောက်မှမဖြိုးဖြိုးတော့တာကိုဘလို့ပညာတိမလဲဆိုတော့ကျွန်တော်မှ under investment ကြားမှရေးနဲ့ပညာရေးမှဖြစ်နေတယ်နောက်ပါနှစ်အချက်ကကျွန်တော်မှ limited infrastructure ကျွန်တော်လာပါဆက်တွေကအလုံးပဲ limited ဖြစ်နေပါတယ်ဘောဒ lack of international border train တို့မှာနိုင်ငံခြားနဲ့ကိုယ်တွေ့မရှိပါဘူးတကယ်တော့ဆိုချင်တဲ့ကအိန္ဒိယနဲ့နီးနီးလေးဘင်္ဂလားဒေ့ရှ်နဲ့နယ်မြေချစ်ဆာနဲ့ကွာအိန္ဒိယနဲ့နယ်မြေချစ်ဆာနဲ့ဆက်ဆာနဲ့ဘာဖြစ်လို့ဘာဖြစ်လို့တို့ကအပီပီဆိုင်ရာအဲကျွန်တော်တို့နော် market မရှိတာလဲဆိုတာကိုလည်းကျွန်တော်ကအားအော်လို့ကိုမဆိုဘူးနော်အခုကျွန်တော်ကချင်တဲ့ကိုကြည့်ပါတရုတ်နဲ့သူတို့ကြားမှာစီးပွားရေးအများရှိတယ်။ကျွန်တော်တို့ကရှားပြည်နယ်ကိုကြည့်ပါ။တရုတ်နဲ့သူတို့ကြားမှာစီးပွားရေးအများကြီးရှိတယ်။ကီရီပြည်နယ်ကိုကြည့်ပါ။သူတို့နဲ့ထိုင်းနိုင်ငံကြားမှာစီးပွားရေးအများရှိတယ်။ကျွန်တော်တို့ချင်းပြည်နယ်ကြားမှာဘာဖြစ်လို့မီဇိုရာပြည်နယ်နဲ့နီနီကာကာမီဇိုရီဆိုလဲကျွန်တော်တို့ချင်းရဲ့ညီနောင်ပါပဲ။ဘာဖြစ်လို့ကျွန်တော်တို့မှာ international border တော့မဆောင်နိုင်တာလဲဆိုတာကိုအခုတည်းတည်းကျွန်တော်စဉ်းစားလို့မရဘူး။ဘောရ absence of economic strategy တို့တို့မှာ strategy နီးပြောမရှိဘူးကျွန်တော်ရဲ့စီးပွားရေးနီးပြောဆိုတာမရှိဘူးကျွန်တော်မရှိဘူးမရှိဘူးစီးတလို့လို့ဟာဆိုလို့လည်းမရဘူးဘောရကျွန်တော်မှာ plan မရှိဘူးဘောရ lack of vision ကျွန်တော်မှာ vision မရှိဘူး lack of idea lack of effort lack of skill ကျွန်တော်မှာခုနပြောသလိုကားမောင်းမဲ့လူတောင်ရှာရှာပပဖြစ်နေတယ်လို့ပြောဘလောက်ထိလဲဇေနာရှာကောင်းတာlack of opportunity ဟုတ်ပြီအခုရနေပါတယ် lack of job ကျွန်တော်အလုပ်နေပါတယ် lack of rights ကျွန်တော်မှာခွေးနေတယ်ဒါတွေအလုပ်ကတော့ကျွန်တော်ကနော်ဒီလောက်အထိစီးရလာရချီအကြောင်းတွေဖြစ်တယ် now so economic နဲ့ပြောမယ်ဆိုရင်ဒါ now so ပေါ့နော်ကျွန်တော်က vision မရှိဘူးဆိုရတော့အလုပ်လည်းမရှိဘူး no vision no jobs no visions no jobs ကျွန်တော်အလုပ်မရှိဘူးဆိုရတဲ့ no production ကျွန်တော်မဘာမှထုတ်လို့နိုင်စဘူး no production ကျွန်တော်မဘာမှမထုတ်လို့ဘူးဆိုရင် no economic စီးပွားရေးလည်းမရှိပါဘူးဒါကတော့လွယ်လွယ်လေးပါပဲစီးပွားရေးလို့ပြောတဲ့အခါမှာစီးပွားရေးကနော်ထုတ်လို့ချင်းနဲ့ညီမျှချင်းတယ်စီးပွားရေးဆိုတာကထုတ်လို့ချင်းနဲ့ညီမျှချင်းဘာမှမထုတ်လို့နိုင်ဘူးဆိုတော့ဘာမှကွာနော်မစီးပွားနိုင်ဘူးပေါ့ကွာစီးပွားရေးမရှိဘူးဆိုတော့ economic resource in chief state chief in ရဲ့စီးပွားရေးကပါလဲဒါ chief in တခုတာမဟုတ်ပါဘူးကဘာတခုလို့ရဲ့စီးပွားရေးကိုတို့
တိုက်တာတဲ့အခါမှာဒါကိုတို့ကြတယ်ကဘာတစ်ခုလဲစီးပွားရေးပေါ့နော်စီးပွားရေးဆိုတာကိုကြည့်တဲ့အခါမှာ resource ကိုကြည့်တယ်ကျွန်တော်အရင်အမိကိုကြည့်တယ် nature resources ကျွန်တော်တဘွားအရင်အမိပါတယ်ရှိတယ်တရားဇာတ်တွေပေါ့နော်တဘွားတရားဇာတ်နံပါတ်1လူအရင်အမိနံပါတ်3ကေပီတာအရင်အမိဂျီနီမြို့နာမှုရဲ့အရင်အမိပေါ့နံပါတ်4ကတော့ entrepreneur resources ဒါကတော့ကျွန်တော်ဟာစွန့်စားနိုင်စွန့်အရင်အမိလို့ခေါ်တယ်ဒီထွန်နိုင်စွန့်အရင်အမိလို့ခေါ်တယ်ဒီအရင်အမိ၄ခုအပေါ်မှာစီးပွားရေးကအခြေခံဖြစ်တဲ့အတွက်ကြောင့်တဘောအရင်အမိလူအရင်အမိ now resource resources ပြီးတော့ကျွန်တော် events man ဂျီနီမြို့နာမှုရဲ့အရင်အမိပြီးတော့ကျွန်တော်ရဲ့ဒီထွန်နိုင်စွန့်ရဲ့အရင်အမိအဲ့ဒီ၄ခုအပေါ်မှာတက္ကပါလုံးရဲ့စီးပွားရေးကအခြေခံတယ်ချစ်ပင်တဲ့ကိုချစ်မယ်ဆိုရင်ချစ်ပင်တယ်မှာကျွန်တော်မေ့ရှိတယ်ဘလို့တို့လို့မရတော့ဘူးမတိတော့ဘူးကျွန်တော်ကပါမှာအကောင်းဆုံးလေရှိတယ်ကျွန်တော်ဟာ wind power မထုတ်နိုင်တော့ဘူးမြန်မာနိုင်ငံမှာအသားရှိဆုံးရေရှိတယ်ရလှက်ရှိမလုပ်နိုင်တော့ဘူးစိတ်မထုတ်နိုင်တော့ဘူးနော်အဲ့ဒါမှာအသားရှိဆုံးရေရှိတယ်တောင်းရင်တတော်မထုတ်နိုင်တဲ့ပြည်နယ်ပြီးသွားတယ် nature raw material ချစ်ပင်တယ်မှာပါရှိတယ်လဲတောင်စလားပါရှိတယ်ချစ်ပင်နယ်မှာကျွန်တော်အောက်ချင်းငယ်တွေရှိတယ်။အောက်ချင်းငယ်ကကျွန်တော်ချစ်ရဲ့ဒီကိတာလည်းဖြစ်တယ်လို့ဒီတိုင်းအောက်ချင်းငယ်ကိုကျွန်တော်ကအောက်ချင်းငယ်ကိုတော့မကောက်ွယ်တော့ဘူးလေ။ကျွန်တော်ဒီအောက်ချင်းငယ်တို့ဒီတောင်စလားပါတို့ဟာနိုင်ငံတကာကလာပြီးတော့လာကြည့်မယ်။တောင်တွေတောင်စလားပါတွေအောက်ချင်းငယ်တွေကိုလာကြည့်လို့ဒီတိုင်းကြည့်ုံနဲ့တောင်ကပြတ်စီမလားမပြတ်စီဘူးလေ။ဒါကို eco tourism လို့ခေါ်တယ်။ကျွန်တော်တို့လောက်တောင်သားအလှမရှိဘူး။ကျွန်တော်တို့တဘွားလောက်ကျွန်တော်တို့ချစ်ပင်တယ်လောက်တဘွားလာတာမရှိဘူးကျွန်တော် Los Angeles မှာသွားတယ် Hollywood ကိုကျွန်တော်သွားတယ်ကျွန်တော်ရဲ့အကြောင်းကိုအာဗီဒီယိုနဲ့ထုတ်လို့ချင်တဲ့ Hollywood ကဒါရိုက်တာတယောက်ကဖိတ်လို့ကျွန်တော်သွားတယ် Hollywood မှာကျွန်တော်နှစ်ပတ်နေတယ်အဲ့ဒီမှာ Beverly Street ကိုကျွန်တော်သွားတယ်အဲ့ဒီမှာ Hollywood ကိုကျွန်တော်သွားတယ်တောင်ပဲရှိတယ်လို့ Hollywood ကတောင်ပဲသူကအဲ့ဒီနားမှာနေတော့ကျွန်တော်ကိုပြောတယ်ကျွန်တော်ဧကာတဲ့အမေရိကန်ဒေါ်လာနဲ့မီလီယံ20တန်တဲ့မိတို့ချစ်ပင်နေကိုငာလာတဲ့အခါမှာတဲ့ကျွန်တော်ဟိုလီဝုဒ်တောင်ထိပ်ထက်လှပတဲ့တောင်ထိပ်တွေကချစ်ပင်နေမှာဈေးကြီးကြီးရှိတယ်လို့ကျွန်တော်ကိုပြောတယ်အဲ့ဒီစကားလဲချစ်ပီတူပီတာအားလုံးနားလည်စေချင်တယ်ဘုရားကျွန်တော်ဟာဒါတွေကိုဘာမှမသိဘူးအခုနကျွန်တော်တို့ပြောတယ်လို့ကော်ဖီကိုဘာဖြစ်လို့မထုတ်လို့နိုင်တာချစ်ပင်နယ်မှာ land ချစ်ပင်နယ်မှာမေကြီးရှိတယ်လေမေကြီးကအတုံးမပြုတ်နိုင်တော့ဘူးလေချစ်ပင်နယ်မှာမေကြီးတွေဟာတဲ့ coffee အရေးအတွေ့အကောင်းဆုံးကိုထိုးလို့နိုင်တဲ့မေကြီးတွေဖြစ်နေချစ်ပင်နယ်ကမေကြီးတွေဟာအကပါမှာအကောင်းဆုံးလက်ဖက်ကိုထိုးလို့နိုင်တဲ့မေကြီးတွေဖြစ်တယ်ချစ်ပင်နယ်ကမေကြီးတွေဟာဝါဦးအကောင်းဆုံးကိုထိုးလို့တဲ့မေကြီးဖြစ်တယ်ချစ်ပင်နယ်ကမေကြီးတွေဟာကပါမှာ effort ကတော့အကောင်းဆုံးကိုထုတ်လုပ်နိုင်တဲ့မေကြီးဖြစ်တယ်။ကပါမှာ party အကောင်းဆုံးကပါမှာ no speed အကောင်းဆုံးကိုထုတ်လုပ်နိုင်တဲ့မေကြီးဖြစ်တယ်။ဒါအပြင်ကျွန်တော်တို့ site ပြည့်တဲ့မဟုတ်တဲ့အသည့်တွေစားလို့ရတဲ့တင့်နာတွေ non timber forest product တွေကရစ်ပဲလို့ကိုမကုန်နိုင်ဘူးတော့။လင်းညွတ်ပဲပဲထုံထုံအဲ့နေရာမှာရေလည်းရှိတယ်အဲ့နေရာမှာ not စားနိုင်တဲ့အပီလည်းရှိတယ်။အဲ့ဒါချစ်ပင်နေတယ်ပဲ။အခုနောက်တန်းနနောက်တာကိုကျွန်တော်ကအသားဘူးနဲ့လှုပ်လိုက်ရင်နနောက်တကောက်ကတိတ်တရားဖြစ်သွားမယ်တကယ်ပြောတာနနောက်တကောက်ကတိတ်တရားဖြစ်သွားမယ်ဘာဖြစ်လို့လဲအသားဘူးနဲ့လှုပ်ပြီးတော့ဒါနိုင်ငံချကိုတော့မှရောက်ချနိုင်တဲ့နနောက်ဖြစ်တယ်ဒါဒီအားလုံးကကျွန်တော်ရဲ့စီးပွားရေးအရေးအမြစ်မဟုတ်ဘူးလားကျွန်တော်လေကိုလေရှူဖို့တာမဟုတ်ဘူးရေလေကိုအတော့ပြုတ်ပြီးတော့ကပါမှာအကောင်းဆုံးဖြစ်တဲ့ဘာလဲ hydro renewable energywind power ကိုထုတ်လို့ရမယ်တောက်ရည်တားကိုလည်းတော့ကျွန်တော်တို့မြန်မာအချစ်ပင်နယ်ကရေကိုမြန်မာနိုင်ငံတစ်ခုလို့တောက်နိုင်အောင်လုပ်လို့ရတယ်လို့ချစ်ပင်နယ်ကရေကိုကျွန်တော်တို့အိန္ဒိယနိုင်ငံတစ်ခုလို့တောက်နိုင်အောင်လုပ်လို့ရတယ်ဒါတွေအားလုံးကတော့ကျွန်တော်ဟာတကယ်တော့ဆိုတော့စူးစမ်းဖို့လုပ်ပြီးအချစ်ပင်သားပြီး eco tourism အတွက်တော်တော်ကြီးကြီးတယ်တော့ကျွန်တော်ထုတ်လို့တဲ့ပင်နယ်ချစ်ပင်နယ်ဒီ industrial state ဖြစ်ပါမယ် factory state ဖြစ်လာမယ်ဒါကိုကျွန်တော်ဒီမှာတွေ့လို့ရပါတယ်ပြီးတော့ human resources ချစ်ပင်နယ်ဟာကျွန်တော် vision is ချစ်တဲ့ပင်နယ်ဖြစ်ရမယ်
Made in cheese state, product of cheese state, uma avocado, no, uma party, uma, no, to no limo. Limo say, aya, count it, aya, let's eat it. But also no lapet, no, to no coffee. Tari alodi, made in cheese state, product of cheese state, so put on, counts it up, bro, to no, tolu day, in a piame. But also no inajigule, lima, lima to see, sweet tolu me. Ji mi chao ri ma de si sui tholu me a lo ne chulo chi pi ne industrial state phit la me factory state phit la me the state of ecotourism phit la me pi do la india in ina chi bangladesh in ina chi di a lo lo a che ko si sa pi do chi pi ne ha tu lo a lo a twe international border trade zone phit lo back in zone le phit twa me ya da sui do di phe ma a chi ma so nai nga de yo nai nga ne อีเดียနိုင်ငံကကြာမှာတကယ်ရှိပွဲလုံးနိုင်မဲ့သူကတော့သူတို့ချစ်ပြီနေပဲရှိတယ်ဆိုတာကိုနောက်ဆုံးဒီပြလို့ပါတယ်အားလုံးရှင်လွားစီလေခုလို့ပါလို့ကျွန်တော်စိတ်နှလုံးအားစီလို့အချိန်များယူထားတာဖြစ်ပါတယ်လို့ကျေးဇူးပါ